အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ IGN website ကို analyze လုပ်တဲ့ဇာတ်လမ်းဖြစ်ပါတယ်IGN website မှာကျွန်တော်ကိုပြီးသားတဲ့အချိန်7မိနစ်နဲ့ IGN website ကိုကျွန်တော် analyze လုပ်ပြဖို့တော့နည်းနည်းတော့ကြာမယ်ဖြစ်တဲ့အတွက်ကျွန်တော်လိုရင်းအချက်တွေကိုပဲ analyze လုပ်သွားပါမယ်လိုရင်းအချက်တွေမှာသူကကိုတက်အောင်ဆောင်ပြထားတယ်ကသူသိနေအောင်လည်းပြထားတယ်ဒါပေမဲ့စင်စားတရားလူကြီးက professional တွေလုပ်ထားတဲ့ဒီ site တွေကဒီပုံစံမျိုးကြီးသိသိနေအောင်ပြထားရတာနေဘာလို့နာမည်အကြီးဆုံး site ဖြစ်နေရလဲအဲ့မင်းတရားလူကြီးရတာ main site ဒီမှာgame one sorry main squad IGN ရတော့ဒါအဲ့နှစ်ခုမှာသူအားလာတဲ့အားနေတဲ့နှစ်ခုမိနဲ့သူ game site တွေကတစ်မျိုးစီကောင်းနေတာအဲ့မှာ IGN site မှာသူပထမဦးပြထားတာ my IGN ဆိုပြီးတော့ home page နဲ့ပြထားပါတယ်ဒီရင်သူကဒီဘက်မှာ game platform မျိုးစုံပြထားပါတယ်။ game platform မျိုးစုံအားလည်းများမှာရှိရှိတက်တဲ့ platform မျိုးစုံကိုဖြန့်ပြပြပါတယ်။ပြီးရင်ဒီဘက်မှာ review ရဲ့ views ရဲ့ video ရဲ့အရာတွေကို YouTube တင်ပေးထားပါတယ်ခင်ဗျာ။ပြီးရင်သူ့အပေါ်မှာ search ပေးထားပါတယ်။ဒီမှာသူကြားတဲ့တစ်ခုကပို့အပေါ်ဆုံးလေးလားမှာဒီနားလေးမှာပေးထားတာသူရဲ့ related site ကိုပေးထားတာ game file subdivision တမျိုး idea entertainment idea parcel gaming fine plan เนี่ยအဲ့လို game site တွေသူနဲ့တော့အမှန်တကယ်အားရတွေ့ရ site ခွဲရဖြစ်ပါတယ်အားရနေတော့ပါတယ်ပြီးရင်သူမှာကစာအလုပ်ကိုရနာမစိုင်းနေမဖြစ်ပြထားပါတယ်ဒီအောက်ကမှာတော့သူအောက်ကမှာတော့ data slider တွေလောက်ထားပါတယ်ကြည့်ရအောင်ဆိုင်ကလေးပြန်လာပါလေအဲ့မှာအဲ့အောက်မှာပြန်ပြီးတော့ category ပြန်ခွဲပြီးပေးထားတာခဏကျွန်တော်မတိုက်တဲ့စကြဝဠာဒီ menu မှာပေးထားပြီးသားပါလေဒီအောက်မှာပြန်ပြီးတော့ပေးထားရတာတစ်ခေါက်ဒါပေမဲ့သူ့ရဲ့အားသာချက်အနေနဲ့လည်း site ကို scroll ဆွဲနေရမလို့ပဲနဲ့အပေါ်တစ်ခေါက်ပြန်သွားကြရမလို့ပဲနဲ့တိုက်တဲ့နေရာလေးမျိုးရတာတော်တော်ရှိသေးတာအဲ့အောက်မှာသူကပြန်ပြည့်တဲ့ footer လည်းတော်တော်ကြီးတယ်။အဲ့ဒီ footer မှာကဘယ်လိုမျိုးဖြစ်နေလဲဆိုတော့အပေါ်ကဟာတွေကသူကအားလုံးချမိတာလား။အပေါ်မှာ menu မှာပါသမားဟာတွေ category တွေကဟာတွေဒါပေမဲ့ category မှာဆိုတော့ drop down နဲ့ပြီးထားတဲ့ဟာတွေအောက်မှာ footer မှာကျတော့အားလုံးကသူကတန်းစီပြားထားတယ်။အဲ့တော့ဟိုဘယ်လိုလဲဒီစာတယောက်ကဝင်လာပဲဝင်လာတဲ့အချိန်မှာသူလိုချင်တဲ့ဟာကိုတန်းပြီးတော့ဝင်သွားလို့တော့ရပါတယ်။အဲ့လိုမျိုးဒီတော့ drop down နဲ့မသိပဲကြေးလာမရှိပါဘူး။သူရှာနေတဲ့နေရာ PS3 မှာရှိတာ Wii မှာရှိတာဆိုသူရှာပြမလို့ပါဘူး။အောက်မှာ footer footer နဲ့ဆင်ပြသွားနိုင်တဲ့အတွက်အကျိုးကျေးဇူးတော်ရှိပါတယ်။ပြီးရင်ဒီနားမှာကတယောက်ကအဖို့ဘုံကြည့်တယ်တယောက်ကပေါ့ဘုံ။အဲ့ဒါနဲ့ဆင်းတာ။အဲသူတို့တော့ကျွန်တော် trolling မလုပ်ရပါဘူးဆရာ။ဟုတ်ပါဟုတ်ပါ။ဘုံမေးမေးလို့ရ။ဘုံသူတို့ကနာ game တော့ပါလား။ဘယ်လိုလဲ။ကတော့လင်းဟာကြီးရပါတော့မေးရနော်ဒါကဘာကြောက်ကြမလို့ဟုတ်ကဲ့အဲ့ဒီမှာကျွန်တော်မေးနေတဲ့မေးခွန်းရှိပါတယ်ဘယ်လိုဖြေပါလဲပါ့ပေါ်လာ ਈ ပေါ်လာ ਈ ပေါ်လာ ਈ ဆက်မှာဆက်မှာပြစ်ပြန်ပြန်တာအဲ့မှာသူကဒီကြားမှာတော့သူ့ရဲ့ main page မှာတော့သူက hot topic တွေကိုတင်ထားပါတယ် top story or update popular article တွေပြီးတော့သူ့ရဲ့ review များ preview တွေအဲ့ဒါတွေတင်ထားပါတယ်ဒါပေမဲ့သူ့ရဲ့ review နဲ့ preview ကဒီ IGN site ကိုဝင်လာတဲ့လူတွေတော်တော်များများကျွန်တော်သိရတော့က review တွေ preview တွေကြည့်နေလို့လာတာမဟုတ်ကြ IGN site ကအဓိကအဲ့ preview ပေါ့သူကတော်တော်များများတချို့ game tester တော်တော်များများရှိတဲ့ site ကအဲ့ရတဲ့အတွက် IGN site မှာကသူက preview တွေအရင်အားကောင်းတယ်။အလိုလိုတော့ game တစ်ခုမှထွက်ပြင်ပါဘူးလား။တစ်နှစ်လောက်အနေနဲ့ဟိုကသူ့မှာ game တွေ preview တွေရှိနေတာ။အဲ့ရသူ့ရဲ့အဓိကအားသာချက်ပါ။နောက်တစ်ခုကသူ့ဒီမှာ model တွေရှိတယ်ကွ။ဟိုဟာတွေ fan way တွေနဲ့ IP တွေကိုဘယ်လို mod လုပ်မယ်ကောင်းလား။အဲ့ရတွေအကုန်လုံးကိုသူကသူ့ program မှာတော်တော်စုံစုံများများတော်တော်ကိုစုံစုံလင်လင် discuss လုပ်နိုင်တယ်ကွ။အဲ့ဒီက English နဲ့၄ယောက်ရှိတယ်။ဟုတ်တယ်စိတ်သက်စိတ်လုံးပါ။ Okay.အဲ့တော့သူက IGN မှာက programmer တော့လူတော်များတယ်လို့ပြောနိုင်ပါတယ်။
နောက်တစ်ခုကသူက FAQ တွေ walk through တွေအတွက်လည်းတော်တော်ကောင်းတဲ့ site ကအဲ့တော့ဒီမှာတော်တော်များများကတော့ IGN ကိုသွားရင်သူက review ဖတ်ဖို့တဲ့ walk through ဖတ်ဖို့သွားတဲ့လူတွေကြီးရှာနေတဲ့လူတွေအဲ့လိုလူတွေက IGN ကိုသွားကြပါတယ်ဟိုကသာဒီဘက်မှာက review တွေအဲ့ game description တွေအိုက်ကောင်တွေအတိအကျလို့ရင် game box ကိုသွားကြပါတယ်အင်္ဂုပါပါတယ်ကျန်တဲ့သူတို့ပေးတဲ့ content တွေညာတော့ရှိဘူးပါပဲ audience 50% လို့ထားတယ်ဒီလိုသူ 50% အမျိုးသမီးပေးတယ်အမျိုးသမီးပေးတော့ပြနိုင်တယ်တော့ပဲရှိတယ်အဲ့ဒါသူ့စိတ်ကနားဟောတော့ပြောရတယ်ဘယ်ရမကင်းတဲ့ yes အဲ့အဲ့လိုလိုဒူရိုင်းနဲ့တယောက်က Facebook သုံးတယ်တယောက်က Mobile သုံးတယ်နေရအောင်မသားနဲ့အဲ့အဲ့ Alien စိတ်ကဟုတ်ကဲ့အမျိုးမျိုးကြက်ကြုံနေတာတော့လေဒါမဲ့အဲဒါကျွန်တော်ဒီဒါလည်းဘောပေါက်ဟုတ်ကဲ့ဟုတ်ကဲ့မင်းလေးမပါဘူးပြောခင်ရတယ်နဲ့ဟုတ်ကဲ့သူရဲ့အားဒီလိုမျိုးဒူရာပွဲရတဲ့စိုက်လို့ဟုတ်ကဲ့အဲ့ဒါတစ်ချက်ပေါ့လေနောက်တစ်ခုကဟောပါဘောမင်းကလေးတွေဆိုတဲ့ဂိမ်းတွေကချီလို့ဝေါ်ထရူတော့မလို့တော့ဘူးတော့ကျွန်တော်ခင်ပါတယ်အဲ့တော့မင်းကလေးတွေကတော့သူတို့ကတော့ဖိုရန်ထဲမှာဖိုရန်ထဲဝင်နေမင်းကလေးကလည်းတော်တော်ရှားနေတာအဲ့ဒါလည်းအချက်တစ်ချက်ပေါ့အဲ့တော့ဂိမ်းပေါ်လို့ဆိုင်မျိုးဆိုရင်တော့မင်းကလေးများများဝင်နိုင်တယ်လို့တော့ခင်ရတာပဲဘာလို့လဲဂိမ်းပေါ်ကအန်တာတိန်မန့်ကိုပေးတာကိုများတယ်လားတော့သူတို့ဘာတွေတိုက်တယ်ဆိုရင်ကက်ဆယ်ဂိမ်းတွေဟုတ်ကဲ့ကက်ဆယ်ဂိမ်းနဲ့ပတ်သက်ပြီးကျန်တာဘာတွေဘုံလဲကျွန်တော်သိရတယ်အဲ့လိုဘာတိုက်ကြည့်တယ်ဆိုတော့ဒီမတိုက်တဲ့လူတွေကမောင်းတယ်အဲ့ဒီမှာကျွန်တော်တယောက်ကတော့နှစ်ဆောင်ထုတ်ပါလေဒီပြေကိန်းနော်မင်းကဘေးစ်ကိန်းဟုတ်ကဲ့အဲ့ဒီဘေးစ်ကိန်းဆိုတော့ပေါ့ပေါ့ပေါ့ပလက်စတစ်ကြီးတွေကိန်းနဲ့ဆိုတော့ဟုတ်ကဲ့ကျွန်တော်ဆက်မှသာပါလေအဲ့တော့ကျွန်တော်ဟိုဒီဘယ်လိုဆိုင်မျိုးလုပ်တဲ့အခါမှာကျွန်တော်ဘာတွေ improve လုပ်မယ်ဆိုရင်တော့ကျွန်တော်မျိုးမျိုးပြည့်စက်ပါရနေတယ်ဆိုရင်တော့အဲ့မင်းကလေးတွေသဘောကျတဲ့ခင်မျိုးကိုပါတွဲပြီးတော့ review ဆိုတော့နေနေပေါ်တာ flash ခပ်ပေါ်ပေါ်ကိနေပါတက်ပြီးမဲ့ဆိုတော့ new new printer ရဲ့ဟိုရနိုင်ပြီဆိုတော့ဆက်လေအောင်တိုင်းအောင်ကြအောင်အဲကျွန်တော်ကပြင်ဆိုတိုင်းအောင်ကြပေးပါရမှာပါဘာကြောလို့လဲအဲ့လိုအဲ့ချိန်မှာခုဝဲကိုဝိုင်းကြည့်ကြရတယ်ဗျာတိုင်းအောင်တော်လည်းကြည့်တယ်အဲ့ကြည့်တယ်အဲ့ပရိသတ်နေရတယ်ဗျာပြေပါရှင်းကြတာဘာပြတယ်တော့ပြတယ်လို့ပြတယ်မှမသိဘူးဟုတ်ကဲ့အိုင်ဂျန်ဆိုင်လည်းအတိုင်းပါပဲဘာလို့လဲဆိုတော့ဘေးကဘာတော့ပြဟိုဘာဘာဘာဒါမှမဟုတ်နေရပါဘာလည်းမရှိဘူးကဘာအပြင်ဆက်နေတာတားပြီးရစိတ်နေသူများလာပြနေနေရပါအတုံးကြီးကတော့မပါဘူးငယ်တော့ပြတယ်ဆိုတော့တက်တက်ပြစ်တာတက်ပြစ်တက်ပြစ်တာအေးတက်ပြစ်တာအဲ့ဒါပြင်ဟိုမှာလောက်တော့ဟုတ်ကဲ့အဲ့ဒါတကယ် project app လို့နော်ဒီမှာသူတို့ဒီသူတို့ကသူတို့ကဒီငွေပတ်တာကြောင်းပြည့်ရတာ free ပြည့်ရင်လည်းဘာလို့ဒီ project app တို့ idea site မှာကသူကနိုင်ငံသားပတ်မှတ်ရင်းနဲ့ဆိုတော့အသိဉာဏ်ရတော့ဘာလို့လဲဆိုတော့ background picture တွေကိုသူကပြဿနာမြင့်တဲ့ picture တွေကိုသုံးပြထားတယ်ဗျာပြဿနာမြင့်တဲ့ picture တွေကိုသုံးပြထားတယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံ connection နဲ့ဆိုရင်တော့ဒီဟာအမြင်မှပဲလေကျွန်တော်တို့ connection တွေတော့တော်တော်၄၀ site ပါဒါပေမဲ့နိုင်ငံသားကဆိုရင်တော့အသိဉာဏ်ရအလိုလဲဆိုတော့တော်တော် resolution ကောင်းတဲ့ picture တွေကိုသုံးပြထားတယ်ပြီးတော့အဲ့ picture တွေကအခုလက်ရှိဖော်ပြနေတဲ့ game တွေရဲ့ wallpaper တွေဖြစ်နေတတ်ပါတယ်အဲ့အတွက်သူကတော့ visual ဘိုင်းကတော့ကျွန်တော်ကောင်းပါတယ်ပြီးနောက်တစ်ခု okay 2 minutes ပါ okay ပြီးရင်သူဒီနားမှာဒီအောက်နားမှာသူ main content တွေမပြနေပါဒီနားမှာပေးထားတဲ့ slider လေးတွေနဲ့ movie တွေကြီးပါတယ် YouTube နဲ့လည်းချိန်ထားပါတယ်အဲ့မှာအားလုံးကတော်တော် hot topic တွေကိုပဲအသာပေးပြီးတော့ဒီနားမှာပြထားပါတယ်။ဒီပါရင်းနဲ့ပါပဲ။ပြီးတော့အဲ့ဒီ hot topic တွေကိုအဲ့အောင်နားမှာတို့ platform မျိုးလိုမျိုးပြန်ပြီးယူပြထားပါတယ်။ platform တစ်ခုကိုယူလိုက်တဲ့အချိန်တိုင်းမှာဒီ topic တွေအားလုံးချိန်မအောင်မြင်ရပါမယ်။ပြန် IDN အဖူကြရတဲ့ကနောက်ထပ် search box ကဒီမှာနှစ်ခုရှိပါတယ်။ Google search နဲ့ဘယ်လိုချိန်ထားလဲတော့မသိပါဘူး။
ပြီးရင်သူက social website တွေတော်တော်များများဖြစ်လာပါလေ你的工啊你的我是你搞的这个那个班有什么他们的评价完了然后对了然后完了所以我在里面主要 MySpace 也对他也非常有你敢查理清他了然后老师你来了我们就在那边新鲜来的就在那边就在那边 OK 那他吧然后他哎妈的我不用了说的呀，男的那边的，卖多少？就是这样。这么牛的？这叫什么牛的？这牛的。哎，牛的，你们家谁家都不让我进门口。哈哈哈哈哈哈！就是我。就比如说，这边是阿龙湖，啊，下海这边是有天然的，哎，这边是这边是有叫大妈，哎妈，这路。所以我在看看你有多少个比如要把的啊来这么好去这么好 inside inside 嘛里面就是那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 那我你有嘛呗就遇到老赖家人的家我家人家家人就不帮我家人就不帮我就好哎呀快比如呗再问他就好你就好你就要 OK 哎你要嘛的就好不然不能有点钱的好就觉得你好不好公开不浪费的是吧家人家人民嘛他们说你好我会给你要不留着把你的地址给我家人家人家人家你这样应该还好 OK 然后你还是要来提供吗 OK 我们明天说你要来提供吗那么这么好的吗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 这么老啊，他从前你在给你库里面去拿的，这个叫什么呀？我们嘛，我们叫地里面，地里面就叫什么？啊，上海的，在大连、上海的，肯定是过掉方便。对，上海。哎，对了，怎么？现在的库里面球迷激烈性嘛咯？上海的啥呀？表弟啊咯，伢也是跑，下面。ก็ในยินดีเนี่ยสินะเมื่อเป็นแล้วจะโน้มต่างกันในเราไม่ได้ป่าวสายอยู่เรื่องเป็นจะโน้มดูเป็นเรื่องเป็นเนาะทำไมตู้ปีนี่เนี่ยตู้ปีนี่เนี่ยผมไม่เชื่อว่าดีไซน์เยอะกว่าอะไรอยู่ตาอยู่ตาเราเก่งมาให้ตั้งปีนี่มันอยู่เยอะกว่าอย่าว่าเลยดีอยู่ยากดีไซน์มาตู้ปีท่าเลยผมไม่เชื่อว่าเรื่องกูชาลุยาเลยพอจะเดินไปเนาะสายอยู่เดี๋ยวเอาเงินให้ดูเยอะหน่อยมาเลยไอ้เดินดูสายอยู่จะโน้มดูตัวบ่บ่บ้านเนี่ยเรื่องไหนကျွန်တော်တို့လည်းပါရှိနာမယ်ယူတာလေးအဲဒီကူအသုံးပြုနိုင်တဲ့ site ကိုဒီပုံစံမျိုးထပ်ပြီးမဟုတ်ရတော့လုပ်နိုင်မယ်ဆိုတော့အောင်မြင်မယ်လို့တော့ထင်ပါတယ်ကျွန်တော်တို့လည်းလုပ်နိုင်မယ်ဆိုတော့အားလုံးပဲကြည့်ကြည့်ပါလေ